ဒါစိတ်နှံတော့ကြောင်ညာပေါ့နော်အဲတီဗီကြောင်ညာရဲ့နောက်ပြီးတော့ဒီကလနာဘေးပုတ်အတွက်ပေါ့ရိုက်တာပါခေါ့မမိုးဆိုလို့ရှိရင်လည်းနိုင်ငံကျော်အမှုပညာရှင်ပေါ့နော်လက်ဝဲရင်နာဝတ်လိုက်လို့ရှိရင်လည်းအရန်လှပတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်ဒီနေ့မမိုးဟေကိုလည်းရိုက်ဖြစ်တာဖြစ်ပါတယ်ဒီနေ့ theme လေးရဘလို့သွားထားလဲဆိုတော့အဖြူရောင်ကာဝင်ပေါ့နော်အဖြူရောင်နတ်သမီး white angel လို့မျိုး christmas holiday လည်းရောက်တော့မယ်ဆိုတော့ christmas theme လေးလုပ်ပေးထားပါတယ်ရှင်အာသူတို့ကအဖြူရောင်လိုချင်တယ်အဖြူရောင်ကာဝင်လေးဆိုတော့ໃຊ້ပါတယ်ပါရတဲ့မှာတော့မဟုတ်ပါတော့သို့ပေမဲ့လို့တော့ဝယ်ယူစုဆောင်မယ်နောက်ပြီးတော့ပွဲလမ်းတပင်းတွေပါရေးသွားလို့ရှိရင်ဝင့်မယ်ဆိုတော့အရေးပါတာပေါ့เนาะအခန်းကဏ္ဍတစ်ခုအနေနဲ့တော့အရေးပါပါတယ်ရှင်ဟုတ်ကဲ့အားပေးတဲ့ပရိသတ်တွေဒီနေ့ဒီချိန်ဒီအားပေးတဲ့ပရိသတ်တွေစိတ်ရှိရှိနဲ့ဆောင်ဆိုင်ကြည့်ရှုပြီးတဲ့ပရိသတ်တွေအားလုံးယေရှုအားကြီးတင်ပါတယ်လို့